အားလုံးမင်္ဂလာပါ။Everset Media ကနေပြန်လဲကြိုဆိုလိုက်ပါရခင်ဗျာ။ဒီကနေ့တင်ဆက်ပေးမယ့်အကြောင်းအရာလေးကတော့အရှိတောင်အာရှာရမမြန်မာနိုင်ငံမှာပဲတွေ့ရတဲ့ရှားပါးစီဝါမျိုးစိတ်များဆိုတဲ့အကြောင်းပဲဖြစ်ပါရခင်ဗျာ။မြန်မာနိုင်ငံဟာရှေးတောင်အာရှာနိုင်ငံတွေထဲမှာဆိုရင်စီဝါမျိုးစိတ်စုံလင်တဲ့နိုင်ငံလို့ပြောလို့ရပါတယ်။ဒါပြင်ကမ္ဘာပေါ်မှာမျိုးတုံးဖို့အန္တရာယ်တွေနဲ့အံ
ဒီမှာတော့ဒီမျိုးမျိုးစိတ်တွေအများပြားရှိနေတာကိုတွေ့ရပါတယ်။ဒါကြောင့်မြန်မာနိုင်ငံမှာရှိတဲ့အဖို့တန်တိရစ္ဆာန်မျိုးစိတ်တွေအကြောင်းကိုဒီတစ်ပတ်မှာတင်ဆက်ပေးသွားမှာပါ။ဒန်စကီလက်ကဒီမျိုးမျိုးစိတ်ကိုတော့မျိုးမြတ်ကွင်းဖြူလို့ခေါ်ပါတယ်။မိတ်ကျွန်းစုရဲ့ထူထပ်တဲ့တော်ရင်းနေရာမှာအုပ်စုလိုက်နေထိုင်တာကိုတွေ့ရပါတယ်။ များသောအားဖြင့်အုပ်စုတစ်ခုမှာအကောင်အထည်ဝင်းနေရှိတတ်ပြီးတော့ဩဇာကြီးတဲ့မြောက်ထီကကျန်တဲ့နောက်လိုက်မြောက်တွေကိုဥဆောင်ပြီးအုပ်စုကိုခေါင်းဆောင်လေးရှိတယ်လို့သိရပါတယ်။ဒီမြောက်မျိုးစိတ်တွေဟာအတန်ကျဲကျဲလောင်လောင်ပြုတ်ပြီးတော့အခြားတားရဲ့တိရစ္ဆာန်တွေနဲ့သူတို့ပိုင်တဲ့တဲကမဟုတ်တဲ့မြောက်တွေကျူးကျော်မလောင်ကာကွယ်လေးရှိတဲ့အဖို့တန်မျိုးစိတ်ပဲဖြစ်ပါတယ်။ဒူကွန် ဒီအောက်တတဝါတွေထဲမှာအဖို့မပြတ်နိုင်တဲ့နိုးတိုက်တတဝါတစ်မျိုးပဲဖြစ်ပါတယ်။စင်ရဲ့ပုံစံနဲ့ခတ်ဆင်ဆင်ရှိပြီးပင်လယ်ရေရောက်ကျမ်းပြင်မှာရှိတဲ့ပင်လယ်ရေကြီးတွေကိုထိန်းသိမ်းပေးကြတဲ့တတ္တဝါတစ်မျိုးလည်းဖြစ်ပါတယ်။ကမ်းရံမှာလေကာတာလိုဖြစ်နေတဲ့လမှုတော်တွေနဲ့ပင်လယ်ရေတစ်လျှောက်ရေတိမ်သေးတာတွေကိုထိန်းသိမ်းကာကွယ်ပေးတဲ့ရှားပါမျိုးစိတ်လည်းဖြစ်ပါတ
မြန်မာနိုင်ငံမှာတွေ့ရတဲ့ရှားပါမျိုးစိတ်တစ်ခုပါပဲ။ဆန္ဒပတ်ကိုလည်းအခြေခံပါတဲ့ပွဲစိတ်စားပွေးတသက်တဝါတစ်မျိုးဖြစ်တဲ့တင်းခွေချက်ကိုတော့မြန်မာနိုင်ငံမှာအများဆုံးတွေ့ရလေးရှိပါတယ်။ပွဲစိတ်တွေနဲ့ခြတွေကိုအဓိကစားပြီးထူးခြားတဲ့အနံ့ရတာခံအာယုံကိုပိုင်ဆိုင်ထားတဲ့တိရစ္ဆာန်တွေပဲဖြစ်ပါတယ်။သူတို့ရဲ့ရှာကစီးကက်ကက်ဖြစ်ပြီးကျုံးပေါ်မှာရှိတဲ့တစ်တောတွေကတွင်းနဲ့တွေထဲမှာနေထိုင်ကြပါတယ်။သူတို့ရဲ့လက်သေးခြုံတွေနဲ့မြေစည်းလွာတွေကပွဲစိတ်နဲ့ခြအုံတွေကိုဒူးဖော်စားတောက်ကြပါတယ်။တင်းခွေချက်တကောင်ဟာတနေ့ကိုပွဲစိတ်ကောင်ရည်နဲ့သိန်းခန့်လောက်စားတယ်လို့သိရပါတယ်။ပင်ပေါ်လဲတက်နိုင်ပြီးတော့တစ်ခေါင်းတွေထဲမှာအနားယူလေးရှိတဲ့ရှားပါတင်းခွေချက်တစ်မျိုးပဲဖြစ်ပါတယ်။ Lesser Mouse Deer မိကျွန်းစုမှာအုပ်စုလိုက်တွေ့ရတဲ့ရှားပါမျိုးစစ်တစ်မျိုးပဲဖြစ်ပါတယ်။မြန်မာလိုဆိုရင်ဂျီလောင်လို့ခေါ်ပြီးတော့ကမ္ဘာပေါ်မှာခွာတက်တတဝါတွေထဲမှာအသေးဆုံးတတဝါတစ်မျိုးပဲဖြစ်ပါတယ်။ဥကြုံမပါပေမဲ့သွားချုံတွေနဲ့မေးရိုးအောက်ကျနေတဲ့အတွက်အထီးတွေကတိုက်ခိုက်ရမှာမေးရိုးတွေကိုအသုံးပြုတိုက်ခိုက်လေးရှိတယ်လို့သိရပါတယ်။တိတိတူတူခြေထောက်လေးတွေကသူတို့ကိုအပြင်းမြန်အောင်ထောက်ပံ့ပေးနိုင်ပါတယ်။သိပ္ပံပညာရှင်တွေရဲ့လေးလာတွေ့ရှိချက်အရဒီဂျီလောင်တွေဟာလင်းပိုင်တွေနဲ့ဝေလံငါးတွေရဲ့ဥဆုံးမျိုးစိတ်တွေလို့ဆိုလိုကြပါတယ်။ဘာဖြစ်လို့လဲဆိုတော့သူတို့ဟာရေထဲကိုတိုင်ပင်ထိုးပြီးရေအောက်ကျမ်းပြင်မှာ၄မိနစ်၅မိနစ်လောက်ထိနေနိုင်ကြလို့ပဲဖြစ်ပါတယ်။ Wallace Hawk Eagle ဒီငှက်မျိုးစိတ်ကိုတော့မြန်မာနိုင်ငံမြေကျွန်းစုမှာများများဆဆတွေ့ရတဲ့ရှားပါလင်းယုံငှက်တစ်မျိုးပဲဖြစ်ပါတယ်။ဒါ့အပြင်ကမ္ဘာပေါ်မှာအသေးဆုံးလင်းယုံငှက်မျိုးလည်းဖြစ်ပါတယ်။လင်းယုံငှက်တွေထဲမှာလှပ်ပပြီးကြက်တည်ရှိတဲ့ငှက်တစ်မျိုးဖြစ်လို့မြန်မာနိုင်ငံအနေနဲ့အလေးထားသိသိရမယ်အဖိုးတန်ငှက်မျိုးစိတ်ဆိုလည်းမမားပါဘူး။ Crusted Patrick တန်လွင်ဈေးရောင်အမွေးတောင်တွေတစ်အဲလေးလိုအညိုရောင်ရင်အုံနဲ့အတောင်တွေရှိတဲ့ဒီငှက်ဟာရှားပါခါငှက်မျိုးစိတ်တစ်မျိုးဖြစ်ပါတယ်။သူတို့ကမြေပြင်ပေါ်ကအမှိုက်တရက်တွေအောက်မှာပုံကွယ်ပြီးအတိုက်ဆောက်လေးရှိပါတယ်။ညသောအဖြစ်တကောင်တည်းမဟုတ်ပဲစုံတွဲလိုက်ကလွှဲရင်တနေရာထဲမှာမြင်းများဆဆမတွေ့ရတတ်ပါဘူး။ကမ္ဘာမှာတော့မြန်မာနိုင်ငံမှာပဲတွေ့ရတဲ့ဒီခါငတ်မျိုးစိတ်တွေကပိုလှတယ်လို့သိရပါတယ်။ဟုတ်ကဲ့ပါပရိသတ်ကြီး။ကျွန်တော်ဒီကနေ့တင်ဆက်ပေးခဲ့တဲ့အကြောင်းအရာလေးကတော့အရှိတောင်အရှာတွေမှာမြန်မာနိုင်ငံမှာပဲတွေ့ရတဲ့ရှားပါးဇီဝမျိုးစိတ်အကြောင်းပဲဖြစ်ပါတယ်ခင်ဗျာ။ဒီဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးကြတဲ့ပရိသတ်တအူးချင်းတွေကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ။